ဟုတ်တယ်ဒီခါလေးကြံ့တာသူချစ်ချစ်နေပဲသူကသွားနေမိကူးဆိုင်ရလို့မျိုးကြံ့တော့ခါလေးကြံ့တော့သွင်းတိုးတယ်မကြိုက်ဘူးအဲကြောင့်လို့အခုအနာမခေါ်ထားတာသူချစ်ချစ်လည်းကြည့်ရသေးတယ်ပါလားဒီတော့ငါညို့ရိုက်မှာငါပြီးပါသေးဆိုင်ရရင်ဟာပါလာလာလာပါလာလာပြောလိုက်ပါဘူးလားဟေးမင်းကလည်းပြောရင်ဘောင်းဘောင်းခဲတော့မယ်နင်มีไลค์แค่ไปแหละเนาะตะเตียะเมี่ยวหลุหลบไปมีแล่จ่ายแล้วเนาะมีซ่าท่าแล้วไลค์แค่ไปเนาะตัวยังเป็นอ่ะแหละเอลอมาเอาไม่คว้ยบูญีมาเนี่ยก็อเมียได้ไอ้มาเนี่ย2 3เนี่ยพี่ก็อดุตัวละเลยยาดินี่จะแม้4ขณะโหได้2รอบอดุไม่ใช่อ่ะสมมุติจะแม้ชิบูเลยเนาะเนาะโหเนี่ยอ่ะจะเป็นรอบกว่า8เนี่ย8เนี่ยกว่าแต่แม้ไอ้เงินเลี้ยงอ่ะโคช้อเลยฮ่าๆလိုလိုက်လားကျန်လိုလိုက်လားမုံစံကြည့်ပါလားညာစားမဲ့ယုံလေအမြဲတမ်းညာစားလဲတဲ့အခုတော့ပတ်စံမယူလားမမပဲတပြားမမယူလားပတ်စံကြီးကားပေါ်ထားခဲ့လိုက်ရဲ့ထားခဲ့ထားခဲ့တယ်မမမမယူလားမယ်ဒီကစားမဲ့ဟိုစားမဲ့ပပောက်ဆုပ်ဝဲဟိုကစားမဲ့အဲ့လိုလဲညှို့လိုက်ပူတယ်ဟိုင်းဝဲကြွေဟုတ်တယ်နော်ဒီထဲမှာမမကတော့ပြီသူကမေတို့ကတော့ကြောမျိုးကြီးအမကကြောလဲလို့ပြီးတဲ့အိမ်လုံးကတော့ပြီးပြီမမကကြာတော့လေသူကကြောလဲမိကကြောရဆိုငွေသားနဲ့အဲ့လိုလောက်ချီကြောတာပေါ့မမဘရောမမယူအဲ့ဒါမိကခလေးဆိုတော့မုတ်ပိုးလေးနဲ့ကြောတာဆိုမိပဆိုင်ကုံမှာဆိုလို့သူကဘရောမမယူတော့အာနဲ့မယူမဲ့တူတူဒီနှစ်တော့မကြောတော့ဒါမဲ့မုတ်ဖို့မပေးရသေးဘူးသူတကြံမုတ်ဖို့မပေးဘူးမသိချင်အောင်ဆောင်ဒီနေ့တကြံမသိမြော်ပါဖြစ်ဘူးအမှုကြံကြီးအများကြီးမရဘူးအဲ့ဒါမှအိမ်လဲဆောင်နေတော့နော်အိမ်နိုင်ကလေးတွေဟုတ်တယ်အိမ်ဆောင်တယ်ပတ်စံအရန်ကောက်နေနှစ်ကြံမဖို့မရသေးဘူးမိမဲတော့လာပြီးတော့ပြလိုက်လေစီကနေတခါလေးပြောလိုက်တာမဖို့မရသေးဘူးအဲ့လိုတောင်းမရမှာအရန်ပြလိုက်တောင်းရင်တောင်းရင်ရရှိနေဟုတ်တယ်မို့ဘယ်ပြလဲဆိုမရတော့ရတော့အရန်မဖို့တောင်းမှာပဲမမမဆိုင်ဘူးတော်တော်လေးပေးဘူးလေအများကြီးဟာလေမလာမတို့မွေးလင်းတော့ခွေလာခွေလာမလန်ကိုကိုရီးယားမှာပေးတယ်ဝမ်ဆန်အိတ်ကလေးရယ်သုံးလေးသိန်းတန်တယ်ကွာအမကိုကိတ်မုံတလုံးတောင်းမှာမပေးဘူးတော့တို့လာအကျွေးဆက်ဖို့ကျန်နော်ပြီးရင်ပစ္စည်းတွေမှာတယ်အမနိုင်ရသားတော့မှာတယ်အားနဲ့ယူရို400အမဝင်လာပြီးတဲ့တို့မောက်ဒေါ်လာ200ပြန်ဆက်တယ်ယူရိုမောက်တော့ဒေါ်လာ200ပြန်ဆက်တာပတ်စံမတူဘူးလေကျန်တဲ့200အတူတူကျွေးထားတာလေအဲ့200တော့ဆက်တယ်ဒါမှမဟုတ်American dollar ပေးတာအမယူရိုဝင်တော့ဝဲလာတာအဲ့ဒါကအဲ့လိုလူလေးကောင်းပါလေမတကြံမမပါဘူးမိဆက်တဲ့ဆောင်မအောင်တော့လေမမဟိုစိတ်လက်စွတ်တွေပါအဲ့လိုဝဲသေးပါလေလက်ဆောင်ပါလေဟိုကတော့မကလည်းလည်းအိမ်မိလည်းမမဝဲပေးပါလေဒါလေးတော့အမမိတော့အားကိုကမရှိသေးဘူးဟုတ်ကဲ့ကျွန်တော်ကလည်းလေးလေးလာတယ်ဟုတ်ဒီမှာဘာကြောင့်မင်းသမီးဖြစ်လာတော့မှာတော့ပြောလဲတာပေါ့မမလည်းတရေကားလေးစတိုက်ရိုက်ကူးတော့ဒါလုံးထည့်လိုက်အောင်ပဲမလာမနီမလာမနီဟင်းစီလေးဇလန်းတွင်ပါမကညှောလင့်ထားတယ်ပေါ့နော်လူနေရာလေးလဲရတဲ့အတွက်လူလုံးနိုင်ပေါ့လေသူ့ကိုပရိတ်တ်မှတ်မိမယ်လို့မညှောလင့်တယ်အဲကြောင့်မို့သူ့ကိုလည်းအဲ့ဒါကိုအားဆိုင်လို့မို့ပြောထားတယ်ဟုတ်အဲတော့ဟိုပါအဲဇလန်းကိုသူအာယုံဆိုင်နေတယ်ပေါ့ဟုတ်တယ်ဟုတ်တယ်ဒါလေးဆိုရင်တော့ဒီကပုံပြီးတော့သူ့ကိုလူပုံပြီးတော့တိလာမယ်ပေါ့နော်အဲ့လိုမညှောလင့်တယ်ဟုတ်ဟုတ်မမတို့တော့လူလေးဖြစ်ဖြစ်ဟုတ်မမတော့ဒီတက်ပုံပြီးနုညာလေးအများကြီးလှူသားစေခြင်းနဲ့တချင်းနေစက်တိုက်ထုတ်ပြီးတော့ကျွတ်ကျွစစနဲ့အဲ့လိုမျိုးလှူသားစေခြင်းပါတယ်ဟုတ်နှစ်ယောက်အတူလဲပေါင်းပြီးတော့လှူသွားမှာပါဟုတ်ဒီကားရဲ့ကမကြောက်လေးလှူချလာတော့စိတ်ချတာမတူစိတ်ချတာသူကနေတက်ထိုက်တယ်သူ့ပုံစံကြည့်လေသူကလည်းအဆင်ပြေတယ်ကွာအမားတို့ကလည်းလဲလေးပါဘာလို့စကားနေသေးတယ်အေးကောင်နေတာကိုဖီလင်းနဲ့ကိုကိုဖီနဲ့ကိုသူကတော့လူတိုင်းမျက်နှာချိုးပြီးတော့သူ့ကိုချစ်တဲ့လူလည်းများတယ်နောက်ဒီမှာအမားညီမမှန်သိကြတယ်လေတော့တော့ဟိုကိုဒီတိုင်းဝိုင်းနေရဟောဆိုတော့ဆောက်ရှောက်ပါတယ်တို့တော်တော်များကလေးတယောက်လို့ချစ်ကြတယ်တော့မှတို့စိတ်ချတယ်ဘယ်လိုလဲဒီကတော့ကိုယ်ကမပိုင်လို့တာမျိုးဖြစ်တယ်ဟုတ်လားတော့တချင်းဝင်ထွက်မဲထပ်ပြီးတော့လေနောက်ဒီမှာလေးနဲ့နေပါလေတချင်းလေးလုံမယ်ဟုတ်တယ်ဒီလဲတူကလေးနဲ့တူဇလန်းတွဲလေးချစ်လာတော့စတိုက်လို့ဟောဖြစ်မှာနော်ဟုတ်တယ်ဒီနှစ်ထဲနဲ့လည်းပြီးလုံမယ်ဟုတ်ပါဟုတ်တယ်ဟုတ်တယ်ဒီတက်တက်ဒီတက်တက်ဟုတ်ဒီမှာနှစ်နှစ်လဲရောက်လာခဲ့ပြီပေါ့နော်အားလုံးပဲနှစ်သက်မှာကျမပြောရှင်ပြီးတော့စီပါလေးအများကြီးလွတ်တက်ပါစေအနေနဲ့ခင်ပါစေစိတ်လဲချမ်းသာပါစေလေမလေးရဲ့ဝေလာရီရဲ့ကိုဆက်ပြီးတော့အပေးကိုချိတ်ခင်ပေးပါအောင်လို့ဟုတ်တတကျေးဇူးပါ